มีบ้าโอกระโดดจีเนี่ยมวยนั่นนี่เลยปากกิ้งสั่งงาตะมีโอชูท้าได้หรอตุ้มยาตาตะมีชูพี่รอลูกด้านใส่ไม่ท้าနိုင်เลยมีบ้าပဲเปลี่ยนไปโพช่องเจนเราไม่น่าส่งท้าได้ละพ่อไอ้หมูนี่เปลี่ยนโหลเจนเราป่ะละพ่อหมูหละนี่อ่ะงาตะมีอ่ะเมงลาส่งไปรอพ้องอีจ้องมานี่ก็ยักขึ้นมาไอ้มาเตนาหวยอ่ะตะเปียมามาป่าวงาตะมีน่ะลุนๆจุๆผิดท่าโหลล่ะนี่โอ้เป้ซ่าอ่ะตะบ้านโหลโหลเทมนี่เนี่ย ยิ่งยาวจะลงตัวบิดเดียนเลยไอ้เทียบปัสสันโนทุ่นนั่นช่าปัสสันโนแล้วก็อ่ะใครจ้าล่ะตัวบาดูทำมินไซน์เลยตัวบาดูคู่ซาเลยประกันนี่เลยตัวบาดูเซเลยวิสาเดียเลยชอบใครอ่ะอย่าดีใจมันนี่ใครเนี่ยซาก้ามาอันนั้นตีจามาเด็ดเจ้าเนี่ยตัวเนี่ยเมียนาตาเมียนาตาเป็นเซโรดีเทียบบาดูอยู่เจ้า ลูลา หอบ่เลยแล้วไม่ได้ติดฉะหรอกซ้อมไม่ค้าบ่ชิบ่ว่าโทรศัพท์มาเดี๋ยวไปเลยยามล่ะโอเคตรงนี้กูจริงๆว่าเนาะโอเคชิโอเคโซบ่าวง่ายยาวหลายจองเนี่ยงาไม่ได้ไดมรู้กว่า โอ้มันนี่อะไรอ่ะลูกดูคู่ตัวละไอ้ชิมว่าลูกเมื่อไหร่ถึงมาว่าก็มาเรียกเราทั่วละไอ้กองวันนี้ยืนยันว่าตัวจ้าวเนี่ยเมียเรียวเรียวพูดมาเรียวก็ต้องอะไรกันเนี่ยวะพี่หน่อยวะตู้ย่างยูจินเนี่ยวะเฮ้ยคุณมีคุณใจคุณยูนี่เลยเคยจีดมาไม่ไอ้น้องยิ้มแย้มเลยไม่เที่ยงเลยอะไอ้เราเราไม่ดูวะเราตู้ถึงแกยูจินเนี่ยวะเฮ้ยไม่มาเลยลูกก็ไม่มาเยี่ยมมาสิคุณไม่มาไม่มาอยู่ไหมสุดหรอเป็นพวกเราเล
ရဖို့ရေးကြီးရဲ့ကွာ။ဖေ။မင်းရဲ့ဘွားကိုသူမင်းကရေးသွားမှာဆိုလို့ငါပြောနေတာ။အားကြတော့လေဟိုမင်းမကူညီကွာကွာ။ငါမင်းမခုတ်လိုက်တဲ့မင်းပြီလာနေမယ်နော်။လာပါပြီ။ဟာကွာဒုက္ခပါပဲကွာ။ယူမမင်းယူမလေကွာ။ဘာလို့ငါ့ကိုလာပြီးဒုက္ခပေးနေတာတော့။ပြောလို့သာပြောရတာကွာ။ငါ့ကိုကြိုက်ကြိုက်မယ်လို့ပြအောင်ပါလေမရှိချောင်။ဒါဒီရေတကယ်ချင်းလေးစစ်ဆုံးတကယ်ချင်းလေးရေဒါဒီကတိရေလာမအောင်ကွာမင်းရလေဖေဟေးမင်းဘာလုပ်လာလဲဒါမိမခိုးလာတာဟာမင်းတကယ်ခိုးလာတာပေါ့အဲ့ဘောတကယ်ပေါ့ဟိုအဲ့ဒါငါနေရမှာရှိလို့မင်းအိမ်မှာနေအောင်မယ်နော်ငါအိမ်မှာနေမှာအေးဟဲ့နေအောင်မယ်ဟောစင်မပြေလို့လားမပြေပါနဲ့မင်းငါတကယ်ချင်းပဲကွာအေးငါမှလည်းအကုစီကမင်းပဲရှိတာကွာဟိုတိတ်တော့မကြပါဘူးကွာဟိုကြော်တလားပေါ့အေးပေါ့တစ်စလုံးနေလေရဟဲ့ဟောတစ်စလုံးနေလို့မရဘူးလေကွာမင်းသူ့မိဘကိုသွားအရာမနဲ့မင်းတို့မင်္ဂလာတော်ကိစ္စကြီးရှိသေးလေသွားအဲ့လိုစီမပြေသေးဘူးကွာငါထဲပတ်စံတထောင်ခွဲပဲပါတာဟိုအဲ့ရတော့မနေ့ညထားတိုင်းကုန်မှာကွာဟိုနောက်ရဲ့မင်းကြွေးရမှာနော်ရတယ်အဲ့ကိစ္စမပူနဲ့ငါကြွေးမယ်ဒါပေမဲ့ဒီမှာနေမှာဆိုတော့အခန့်တခန့်နဲ့ရှိတာပဲခန့်တော့ငါခန့်လေဟာအဲ့လိုငါတို့နေရာနေလိုက်မယ်လေအေးပေါ့ဟာမင်းတို့နေမှာဆိုငါဘယ်သွားနေရမှာတော့မင်းကဩမင်းကနေမယ်လေကလေးရှိရအမအေးနော်အေးဒီခွေခွေလေးအေးလာအေးပါဟာလောက်ပါတကယ်အေးပါကွာအေးအေးအဲ့လိုငါခဏတော့တော့မရောခဏခဏနေပါခဏခဏနေပါတော့တင်နေပြီအေးငါတော့ကူညီအောင်မလားအာမလို့မလို့အဲ့နေရာတော့မလို့ဟိုတဲ့တဲ့နေရာပဲကူညီအဲ့နေရာမလို့အဲ့နေရာရတယ်အဲ့ငါစွမ်းနေတော့ဖဲဖဲမင်းဖဲရမှာမင်းဖဲရအော်တူပဲလို့ပါဘာတဲ့လာအော်ဟိုမင်းအကူညီလို့ရပြောနော်မလို့ဟာငါဒီနားအရင်မှာလေပါမလည်းမမြင်ဘူးကွာကိုကိုပြောစရာရှိရဲ့မင်းအမေကဖုန်းဆက်ပြီးပြန်လာအပ်ဖို့ပြောနေပြီအဲ့ဒါဘယ်လိုလုပ်ရမလဲပြန်ရတာတော့ဟုတ်ပါတယ်ဒါပေမဲ့ပြန်ရတဲ့ခါကျရင်လည်းလူကြီးဆုံးသွားတယ်ဆိုတော့ကိုင်းနေတော့ကုန်မှာကိုမှလည်းပတ်စံမရှိဘူးဆိုတော့ဘာဆက်လို့လုပ်အောင်တိတော့ကွာနေပါဟိုတကယ်ချင်းတတိတာမှာပဲဘုနဲ့တိုင်ပင်ကြည့်ရအောင်နော်ဟေ့
ไม่เอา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 ไม่เอ
ွက်တဲ့ပစံကိုငါပဲကူညီလိုက်မင်းတကယ်ပြောရလားကျေးဇူးတင်ပါတယ်တကယ်ချင်းရငါမင်းကိုလေဘယ်တော့မှကျေးဇူးမမေ့ဘူးဟိုမင်းကျေးဇူးဆက်တဲ့အနေနဲ့ကွာဟိုဖြစ်နိုင်ငါတို့နှစ်ယောက်မွေးလာတဲ့တားလေးကိုမင်းနာမည်ပေးလိုက်မယ်နော်ရပြေပေါ့ဟာဟေးရငါနာမည်မပေးနဲ့ကွာလကားနေငါပါအမှုပဲတဲ့ပါနေလိမ့်မယ်ဟောငါအမြဲတမ်းမင်းကိုတတိယနေအောင်မလို့ပါကွာနော်ရမရတဲ့ကွာမရတဲ့ဟိုအဲ့ဆိုရင်ငါ့ကိုမနှက်ဖက်မပြန်ရတယ်မယ်ဟိုမင်းငါ့ကိုပတ်သက်ထုတ်ပေးဦးနော်ဟောအေးချစ်ချင်းလည်းငယ်နော်ညနာတိပါပြောင်းနေအေးပါဟိုမင်းကြီးလည်းမမေ့ပါဘူးကွာနော်အေးအဲ့ဆိုရင်ငါတို့လုတ်ရချက်လုတ်လိုက်မလို့နော်လုတ်လို့လုတ်ဟဲ့ဘာလုတ်ပါတော့ကွာဩသမီးချက်ပြီးစားတယ်မလို့ကွာဟုတ်ပြီအဲ့လိုလုတ်ပါကွာငါလည်းညညာဆိုလို့ချင်းမကြားသင့်တဲ့အတန်လေးကြီးကြားနေရတာယောက်ျားဘာဖြစ်နေရလဲဘာဖြစ်ရမလဲကွာခုမင်းနဲ့ငါနဲ့မင်းကဆောင်းတဲ့ဇယိတ်တွေကိုဖိနှဲမင်းညာထုတ်ပြထားတာဟာပြီးတော့ပတ်စံရှိလို့လည်းလုတ်ပြထားတာမဟုတ်ဘူးလို့မှဘေးအင်းညာနေပတ်ပြီးတော့ချိထားတာအခုလက်ဖက်ငွေကမင်းမင်းသိမ်းသွားတော့ကွာငါဖိနှဲငါမေးရအာမရလိုက်ဘူးကွာအဲ့ဒါအချွေတွေပြန်ဆက်ဖို့အတွက်လက်ဖက်ငွေပြန်ပေးမှရမှာလက်ဖက်ငွေကအမေသိမ်းတာဆိုတော့အမေပြောချင်သေးရောက်ကြရဲ့အေးပါငါလည်းဘလို့စပြလို့ပြောရမှာမသိတော့ဒါပေမဲ့တနင်္ဂနွေကျူတာကြည့်အောင်ပါ။ဟုတ်ပါလား။မေကျွန်တော်ပြောချင်တာရှိလို့ပြောဗာပြောမှလဲ။ကျွန်တော်တို့မင်းလာဆောင်ထားတဲ့လက်ဖွဲ့ငွေတွေပြန်လိုချင်လို့ပါ။ဗာလက်ဖွဲ့ငွေဟဲ့လား။နေအောင်ငါသမီးတော်မင်္ဂလာဆောင်ပေးတော့ဖုန်ကြီးကြောင်းမှာ။နေရရခမအိမ်မှာ။တင်တော်ငွေကတပြားမှမပါဘူး။ငါသမီးနဲ့လုံလုံကျွတ်ကျွတ်ပြစ်ထားလို့ဒါနင့်ကိုပေးစားရတာသဘောတူလို့ထင်မနေနဲ့အဲ့လိုမဟုတ်ပါဘူးဗျာဟိုကျွန်တော်မိကလည်းဒီမင်္ဂလာဇယိတ်ကိုရှီလုံးလုံးထုတ်ပြရမဟုတ်ပါဘူးဘေးနေရာနေပြီးတော့ရှီပြီးတော့ပေးထားတာပါအဲတို့ပြန်ပြီးတော့ကျွေးမဆက်နိုင်ရင်ဒုက္ခရောက်မှာဆိုတော့ကျွန်တော်ပြန်တောင်းရတာပါဗျာဟဲ့နင်တော့တားရှင်လေအဲ့လောက်ကတော့လောက်ပေးရမှာပဲဒါဝမနေသဘောမတူနိုင်ငါအိမ်မှာမနေနဲ့ဟဲ့ဆင်းသွားကြညို့ငါမှားရအောင်မေညီယောက်ျားအလုတ်သွားပြီးပြန်လာအိတ်ထဲကပတ်စံကိုထိုးလန့်ရှာပတ်စံကိုလည်းအကုန်အခိုင်းကြားလာသူ့ဘာသူထမင်းစားရင်လည်းသူ့ဘာသူခုစားလိုက်ပကံနေလည်းသူ့ဘာသူဆေးလိုက်ဝတ်စားတွေလည်းလျှော်ခိုင်းအာရရဒီတိုင်းမနေခိုင်းနဲ့စကောင်းမှအနှောင်းသိကြမှာတဲ့ကြားလာဟုတ်ကဲ့မေမေယောက်ျားလုတ်သွားရမယ်နော်ဘယ်ချင်းရှိသလိုလုတ်သွားမှာတော့အိမ်လုတ်တယ်မလုတ်ချင်တာနဲ့အလုတ်ဘန်းပြပြီးစောစောစီစီထွက်ညပြန်လာရင်လည်းစောစောပြန်လာကြအောင်ဟုတ်ကဲ့ပါမိမရဲ့ဒီနေ့ကလောက်ကပင်မန်းတော့ကွာတို့ညောင်းကပ်ပြီးဆန်းကြလို့ဖြစ်တယ်ပြောရကြရင်ဘယ်နေပြီရောညတော်နဲ့ပြင်မနော်တော့အိတ်တော့မယ်နော်မိမလည်းအိတ်တော့ဟာကောင်ဟာလာဆဆဆီဆီရှိတယ်ပေးနေမဟုတ်ပါဘူးမေရဲ့ဟိုကျွန်တော်ဒီနေ့အလုပ်ကအရင်ပြင်မလာလို့နေမကောင်းကြလို့ဖြစ်လို့နေနေရပါရက်ကြဖြစ်ပြီးဒီလောက်လေးလောက်ရတော့လက်ကြောင်းမတင်ဘူးငါ့ကိုဘာမှထုံးမတတ်နဲ့သွားဟိုမှာအိုးတွေခွက်တွေစေးရရှိတာတွေသွားစေးပြီးရင်အဝတ်ကလေးနည်းနည်းရှိသေးတယ်အဲ့ဒါလေးရောလျှော်လိုက်အောင်ကြားလားဟုတ်ကဲ့ပါမိမရေငါကံဟောဒီလိုပါလာတာမသိပါဘူးကွာခင်ဗျာတဲ့နိုင်မလို့ကွာလောက်ရတော့
小姐，你那边哪了？哪家哪里了？别端你啊！好的，没人看到我，你都八卦。进来，进来没人知道你啊？没得别在哪得里面。啊，俺没人看到了，别在哪么得保护哈你啊嘞？你没有，你也看到看到八大楼大楼。哼，下来不是讲没嘛公安排呢？好事他比白给比么啦，你没保。哎呀，俺这种表白那边，就那来就那没呗，我都没得，搞到个啥不？ 米包我搁着去，你要买那里嘞？把该上俺的米修皮了，路上再没他那面嘞。米包别变白不抢你，你米包你变白进来走，你米包伊妈了，你多难了。啊，你米也厉害，哪里有哪里有米呢？家中俺的米了，谁谁也了。